မြန်မာစကွဲတရားဝင်တင်ပို့နိုင်မှုတရုတ်နိုင်ငံကိုကန့်လန့်ထားပါတယ်ဒီသတင်းကိုယူပါအောင်ဝင်းကပြပို့ထားပါတယ်ရှင်2015ခုနှစ်ကစပြီးတရုတ်နိုင်ငံနဲ့မြန်မာနိုင်ငံကြားစာချုပ်နဲ့စံတရားဝင်တင်ပို့ခဲ့ပြီးလာမယ့်စာချုပ်အသစ်မှာစာတန်ချိန်2သိန်းအပြင်စကွဲကိုလည်းတရားဝင်တင်ပို့နိုင်ဖို့ကန့်လန့်ထားတာပါစာချုပ်အရ2015ခုနှစ်ကစပြီးစံတန်ချိန်3သိန်းကျော်ကိုခုနှစ်ဇွန်လကုန်အထိပို့ထားပြီးဖြစ်ပါတယ်ကျမတို့ကစံကုမ္ပဏီကအရင်ကပြောခဲ့တယ်29ခု29ခုတင်ပို့တယ်နောက်ထပ်ပြီးတော့ကျမတို့တောက်ဆိုထားတာရှိပါတယ်နော်တခြားဒီစံကုမ္ပဏီတွေကပို့ခြင်းတယ်ပို့ခြင်းတယ်ဆိုပြီးတောက်ဆိုချက်တွေရှိတယ်ထို့အတူကျမတို့ကသကွဲပို့ဖို့လည်းတောက်ဆိုထားပါတယ်ဒီစာချုပ်မှာပါတာကစံကုန်တင်ပို့ဖို့ပဲပါပါတယ်သကွဲဆိုတာမပါဘူးဒါကြောင့်ကျမတို့အနေနဲ့ကျမတို့မြန်မာနိုင်ငံအနေနဲ့သူတို့တရုတ်နိုင်ငံရဲ့ဒမဲများတဲ့သကွဲကိုလည်းကျမတို့ကတရားဝင်တင်ပို့လို့လည်းဆိုပြီးတော့ကျမတို့ဘက်ကညှိထားပါတယ်တရုတ်နိုင်ငံနဲ့စာချုပ်တွေထုတ်ဆိုနိုင်မှုအတွက်အဲ့ဒီနိုင်ငံကကုန်ပစ္စည်းအရေးတွေကြီးကြပ်စစ်ဆေးရင်းနဲ့ပုံမှားကိစ္စမှုအာဏာပိုင်အဖွဲ့ HUSIGU ကမြန်မာပြည်ကစံကိုတောင်တွေကိုလာရောက်စစ်ဆေးပြီးသူတို့အရေးတွေသတ်မှတ်ချက်နဲ့ကိုက်ညီမှသာစာချုပ်အစ်စ်ကိုထုတ်ဆိုမှာပါဒုတိယအကြိမ်စာချုပ်ထုတ်ဆိုနိုင်မှုအတွက်မြန်မာစံစပ်ပေါင်း20လုံးကအစစ်ဆေးခံဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်ဒီအရင်လာစစ်တုန်းကတော့ကနအူးဆုံးအတွေ့အကြုံဖြစ်တဲ့အတွက်တချို့ဆက်တွေကဒီကျူတင်ပြင်ဆင်မှုတွေမလုပ်လိုက်နိုင်ဘူးအစ်စ်နေမမြင်နိုင်ဘူးအခုဒီတစ်နှစ်အတွင်းမှာပဲဒီဆက်တွေကအစ်စ်နေမြင်လာတယ်ကျူတင်ပြင်ဆင်မှုတွေတန်ရှင်းရေးတွေဒီပုံမှန်ရုပ်ကကာကွယ်နေနည်းရေးတွေကိုသူတို့တွေကောင်းကောင်းလုပ်လာနိုင်တယ်လုပ်လာနိုင်တဲ့အတွက်ဒီနောက်ထပ်တိုးပြီးတော့ဒီဆက်တွေခွင့်ပြုချက်ဒါရောက်စစ်ဆေးပေးဖို့ဆိုပြီးတော့ဒီကျွန်တော်တို့တင်ပြထားတာရှိပါတယ်ဒါလည်းမကြခင်မှာဒီ AGSNU အဖွဲ့အနေနဲ့ကျွန်တော်ရှိကိုဒီဆန်ဆက်နောက်ဒိုးဆန်ဆက်တွေလာရောက်စစ်ဆေးဖို့ခွင့်ပြုဖို့အစီအစဉ်ဆောင်ရွက်နေပါတယ် AGSNU အဖွဲ့အနေနဲ့တောလောင်ယုံမှာကြာရောက်တဲ့ပုံမှား3မျိုးနဲ့ပေါင်းမျိုးစိတ်5မျိုးကိုအဓိကထားစစ်ဆေးမှာဖြစ်ပါတယ်ကျွန်မကယူပါအောင်ဝင်ပါ